วิปัสสนาบรรลุเพียงรวมตมถะเนี่ยวิปัสสนาตมถะภาวนาเนี่ยวิปัสสนาภาวนาตมาธิဖြစ်အောင်ဒုဗ္ဗအောင်ပြုလုပ်ခြင်းကတခုပညာဖြစ်အောင်ဒုအောင်ပြုလုပ်ခြင်းကတခုအဲ့ဒီမှာသမထဘာဝနာဆိုတဲ့ကမ္မထအလောက်ကမြတ်စွာဘုရားမပွင့်လည်းရှိတယ်မြတ်စွာဘုရားမပွင့်ခင်ကလည်းသမထကျင့်စဉ်တွေကိုအောင်မြင်မြင်ကျင့်နိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်ရသော်ဗျာတောင်းသွားပြီးနီးယူပြီးတော့ကျင့်ရတဲ့ဆရာကြီးနှစ်ဦးကတော့အာလာရကာလမနဲ့ဥဒကရမဗုဒ္ဓလို့ခေါ်တယ်။သူတို့နှစ်ဦးထံရသော်ဗျာကိုယ်တိုင်သွားပြီးတော့နီးခံပြီးတော့ကျင့်ခဲ့တယ်။အဲ့ဒါသမထကျင့်စဉ်လို့ခေါ်တယ်။ဆံရသွားတယ်။ဝိပဿနာကျင့်စဉ်ကြတော့လမ်းပြမဲ့ပုဂ္ဂိုလ်မရှိဘူးရသော်ဗျာကိုယ်တိုင်စိတ်ကူးဉာဏ်နဲ့ဆင်ញင်စဉ်းစားပြီးတော့ဝိပဿနာလမ်းကြောင်းကိုတွေ့ရှိဖော်ထုတ်ခြင်းပဲဖြစ်တယ်အဲ့ဒါကြောင့်မို့ဝိပဿနာလုပ်သည်ဖျားပွင့်မှဝိပဿနာဘာဝနာလုပ်သည်ဖျားပွင့်မှသာပြုလို့နေတာရှိဖြစ်တယ်ဘုရားမပွင့်မပြုလို့နေဒီလိုပြောတော့တပ္ပထမကျင့်ရဘူးလို့ပြောတာမဟုတ်ဘူးတပ္ပထလည်းကျင့်ရမှာပဲဝိပဿနာလည်းကျင့်ရမှာပဲအစွန်းရောက်သွားရင်ဘုရားဝိပဿနာဆိုတာဘုရားပွင့်မပွင့်တာဖြစ်လို့တပ္ပထကိုမကျင့်နဲ့လို့မပြောကောင်းဘူးကျင့်သင်ကျင့်လိုက်တယ်တပ္ပထအောင်မြင်ဖို့ဆိုတာဓမ္မခေရင်ပါတယ်မြတ်စွာဘုရားလက်ထက်ကယဟန်တော်တွေဟာတပ္ပထကျင့်စဉ်ကျင့်ပြီးအောင်မြင်မှဝိပဿနာကူးကြတာဖြစ်တယ်။အဲ့ဒါကိုတပ္ပထယဏိကလို့ခေါ်တော့ပေါ့။တပ္ပထကိုအောင်မြင်အောင်ကြိုးစားလိုက်ကြတယ်။ပြီးတဲ့အခါကျတော့ဝိပဿနာပဲကုတ်ခူးတယ်။ဈာမကြီးကောင်းတဲ့ပုဂ္ဂိုလ်တွေဖို့တပ္ပထကိုကြိုးစားပြီးတော့မှဝိပဿနာကူးတာ။သို့မဟုတ်ပါရမီရှင်းတန်လာတဲ့ပုဂ္ဂိုလ်တွေဖို့တပ္ပထကိုကျင့်ပြီးမှအပ္ပနာသမာဓိထီအောင်ဆက်ရောက်ပြီးမှဝိပဿနာကူတာအဲ့ဒီနှစ်ခုရဲ့ဝိပဿနာကိုတိုက်ရိုက်သွားတယ်ဆိုတဲ့ဤစနစ်ရဲ့စနစ်နှစ်ခုရှိတယ်အဲ့ဒီစနစ်နှစ်ခုတည်းမယ်သမထကိုအရင်ကျင့်ပြီးမှဒါအချိန်ယူရမယ်အများကြီးယူရမယ်အခုလို့ဆယ်ရက်သခန်းလေးနဲ့မရဘူးเนาะအများကြီးယူရမယ်အဲ့တော့တမထကိုအောင်မြင်အောင်ကျင့်ပြီးမှဝိပဿနာပဲကူးမယ်ဆိုတော့မအောင်မမြင်မချင်းလုံးရမယ်ဆိုတော့တသက်လုံးလုံးရမယ်လို့ပြောနော်လုံးနိုင်မလားတသက်လုံးနေ့တိုင်းဒီလိုပဲကျင့်နေရမှာတရက်မှမလို့ရအောင်တသက်လုံးလုံးရအောင်အိမ်ပြန်မှုမစင်စားနဲ့အဲ့ဒါတမထအောင်မြင်ပြီးဆိုမှဝိပဿနာကိုကူးမယ်အဲ့ဒီတရထအောင်မြင်ပြီးမှဝိပဿနာကူးတဲ့ဤစနစ်ကမြင့်ဟိုဘကန်းကိုလှေစီးပြီးသင်္ဘောစီးပြီးမော်တော်ဘုတ်စီးပြီးကူးတာနဲ့တူတယ်တဲ့အဲ့လိုတမထချင်းစင်မချင်းမဲနဲ့ဝိပဿနာတိုက်ရိုက်သွားတော့လှေတွေသင်္ဘောတွေရှားမနေဘူးရေထဲဆင်းပြီးတော့လက်ပြစ်ကူးသွားတာနဲ့တူတယ်နှစ်ခုရှိတယ်အဲ့တော့ရေထဲဆင်းပြီးတော့လက်ပြစ်ကူးမလားလှေရှားအောင်မလားတခုတော့လုံးအောင်ပါเนาะလှေရှားအောင်မလားအချိန်ရရင်တော့လှေရှားအချိန်မရရင်တော့လက်ပြစ်ကူးပေါ့ဒါပေမဲ့မနစ်အောင်တော့ကြိုးစားမှရမှာเนาะနစ်သွားလို့မရအဲ့ဒီသဘောတရားနှစ်ခုကိုမှတ်သားထားပြီးတော့ဝိပဿနာဉာဏ်ရှင်းတန်စေဖို့အတွက်သူလည်းအချိန်နေအများကြီးယူရမှာပဲဖြစ်တယ်ဝိပဿနာဆိုတာထူးခြားတဲ့ရှုမြင်မှုတမာအဖြစ်ကြည့်နေရင်လူတွေဟာ
တို့ဟာစားစရာလည်းမပူရဘူးနေစရာလည်းမပူရဘူးကျမ်းမကြီးလည်းကောင်းတယ်ဘဝလေးဟာချမ်းသာတယ်လို့ဒုက္ခလို့ထင်နေတာတကယ်တော့မိနစ်စက္ကန့်မရွေးဆင်းရဲဒုက္ခတွေဖြစ်နေတာကိုမသိတာမသိတော့ဒုက္ခလို့ထင်နေတယ်ပေါ့ခန္ဓာကိုယ်မှာရှိတဲ့ယုတ်တရားတွေနံတရားတွေအာကိုယ်စိတ်ထဲမှာမနေတော့လည်းဒီတိုင်းပဲဒီနေ့လည်းဒီတိုင်းပဲဟိုမနေ့ကလည်းဒီတိုင်းပဲမနေတော့လည်းတရားလာအထုတ်တယ်ဟိုနေ့တော့လည်းတရားထုတ်တယ်ဘယ်မှာတရားစခန်းဝင်နေဆိုတာကိုယ့်ကိုကြည့်လိုက်မယ်ဆိုရင်ကိုဟာရှိနေတယ်လို့ပဲထင်နေတော့နှိမ့်စလို့လွဲမနေတဲ့အမြင်နေအစဉ်ပြေတယ်လို့လွဲမနေတဲ့ဒုက္ခဒုက္ခလို့လွဲမနေတဲ့အထင်အမြင်နေကိုလို့ရင်ဖြစ်တယ်လို့လွဲမနေတဲ့အတ္တသမဝါဒီအဲ့ဒီပုံမှာဖြောင်းမြန်မြင်ဖို့လိုတယ်ပေါ့ဖြောင်းမြန်မြင်တာဟာအမှန်မြင်ခြင်းပဲဖြစ်တယ်ကိုမြင်နေတာမှားယွင်းနေသည့်အတွက်ကြောင့်အဲ့ဒီမှားယွင်းတဲ့အမြင်ရဲ့ဖြောင်းမြန်သည့်အမှန်အမြင်ပဲဘာတော့အားလုံးဆိုမနစ်ကငါမဟုတ်ဘူးမနစ်ကငါမဟုတ်တော့ဘူးမနစ်ကယုတ်ဒီနံနေမဟုတ်တော့ဘူးမနစ်ကယုတ်နံနေလည်းမဟုတ်ဘူးတရားမနာခင်ကယုတ်နံနေလည်းမဟုတ်ဘူးအခုယုတ်နံနေကခုနဟာတွေသွားပြီးပြရှင်းတော့အခုဟာအသည့်အခုပြောနေရင်ပဲသွားနေကြတယ်ဘယ်ကိုအာယုံပြုကြည့်မလို့ဆိုရင်ဟိုမြည်စီးနေတာကိုအာယုံပြုကြည့်မြေကြီးစီးနေတာလူတွေကမြေကိုတမားအဖြစ်ဒီမြေကြီးတွေကမနေ့ကလည်းရှိတာပဲဆိုပြီးတော့ဒီကြီးတွေလို့ပဲထင်နေတာအမှန်ကကိုကြည့်လိုက်တဲ့ကြီးကမရှိတော့နော်မနေ့ကကြီးတွေမရှိဘူးအဲ့ဒါလိုပဲကိုကိုမနေ့ကယုတ်တွေမရှိတော့ဘူးမနေ့ကနန်းတွေမရှိတော့ဘူးလို့အကြံပြင်သိအောင်စူးစမ်းတာဟုတ်မဟုတ်ကိုကကိုအများတန်းအယုံစူးစိုက်ပြီးတော့ရှုမနေ့ကအဲ့ဒီမရှိဘူးမနေ့ကအဲ့ဒီမရှိတော့ဘူးနော်အခုမတိုင်ခင်လေးဟာအချိန်ပိုင်းကဟာတွေမရှိတော့ဘူးလို့တဖြည်းဖြည်းချင်းပြီးတော့ယူချလိုက်ပြောရင်ပြောရင်နဲ့ရွေ့နေတယ်ဆိုတာကိုသတိထားချင်အဲ့ဒီလိုပြောင်းလဲနေတဲ့သဘောတရားတွေကိုရှုမြင်တာကိုဝိပဿနာလို့ခေါ်တယ်ထာဝရအစဉ်ပြေနေတယ်လို့စိတ်ထင်နေထင်နေပေမဲ့ကိုယ်ခန္ဓာကိုယ်ကြီးဟာဖြစ်ပျက်မှုတွေနဲ့ဒုက္ခရောက်နေတာဖြစ်ပြီးပြက်သွားပြီကိုကနေလို့ကောင်းတယ်လို့ဆိုတာလေးကပျောက်သွားပြီမရှိတော့နော်နေလို့ကောင်းတယ်လို့ထင်နေတဲ့ဟာလေးကပျောက်သွားတယ်ထင်တဲ့စိတ်လေးလည်းပျောက်သွားပြီအထင်ခံရတဲ့ယောက်ကလည်းမရှိတော့ပျောက်သွားပြီစားလို့တောက်လို့လည်းကောင်းလိုက်တာလို့ထင်နေရင်စားလို့တောက်လို့ကောင်းတယ်လို့ထင်တဲ့အထင်လည်းပျောက်သွားပြီအဲ့စားလိုက်တာတွေလည်းအကုန်ပျောက်သွားပြီစားတဲ့ယောက်ကြီးကလည်းပျောက်သွားပြီမရှိတော့အဲ့ဒါကိုအလေးနဲ့ထားပြီးတော့စင်ရှင်သုံးသပ်ကြည့်ရင်ဒါဟာရှင်မှုပြမှုတွေနဲ့နှောက်ရှက်နေတဲ့အစဉ်ပြေနေတာမဟုတ်ဘူးဒုက္ခရောက်နေတာလို့ဆိုတာကိုသိတာဝိပဿနာလို့ခေါ်တယ်နောက်တစ်ခါကိုယ်ကဖြစ်ချင်တာတစ်မျိုးသူ့အတူဖြစ်နေတာကိုယ်ကထာဝရလို့ရှိနေစေခြင်းနဲ့သူကတစ်ခဏလေးနဲ့ပြီးပြီးသွားတယ်အဲ့ဒီတော့ဟာကိုလုံးနိုင်တဲ့စွမ်းရည်တတိဘာမှမရှိဘူးလို့သိနေတာအနတ္တလက္ခဏာကိုသိတာဖြစ်လို့ဒါလဲဝိပဿနာလို့ခေါ်တယ်ရှေးကသိတဲ့အတိနဲ့မတူဘဲနဲ့ထူးခြားတဲ့အတိလို့ဒီလိုအဓိပ္ပာယ်ဖွင့်လို့ရတယ်သို့သောစာပေကျမ်းကမှာတော့ဝိဝိဒေဟိအာကာရေဟိအနိစ္စာတိလက္ခဏေဟိပတ္တနာဝိပတ်အနိစ္စဒုက္ခအနတ္တဆိုတဲ့ပုံစံမျိုးနဲ့သိတော့ဒါကတော့သိကြအောင်လုပ်ဖွင့်တယ်။နိစ္စဒုက္ခအနတ္တတို့တမျိုးမျိုးနဲ့သိတာကိုဝိပဿနာလို့ခေါ်တယ်။ဘယ်အတိပဲဖြစ်ဖြစ်အဲဒီသုံးမျိုးနဲ့သိတဲ့အတိသည်ထူးခြားတဲ့အတိဖြစ်နေ၊သာမန်သိတဲ့အတိမဟုတ်ဘူးလို့အဲ့ဒါဝိပဿနာဆိုတာပညာကိုခေါ်တယ်လို့မှတ်ထားဖို့နော်။သမထဆိုတာသမာဓိကိုခေါ်တယ်
วิปัสสนาสรปัญญาโอขอเด้อแล้ววิปัสสนาเนี่ยอ้าท้องเด้อสรคณิกะตมะรีหลุสรโกชุ่มัดเดยุทธยาเนนันตยาอมันตยาลีปอมาคิดะขณะอไคตันนี่ตีตวายเหมตมะรีหลุสรเอริคณิกะตมะรีเนี่ยวิปัสสนาลุโลยะเด้ตมะถะถูดองပြီးတော့လှုပ်ထားကြတော့ឧបัสสาระตมาธิอัปปนาตมาธิถั่วเลวินนี่မှတ်ပြီးတော့စိတ်တွေငြိမ်သွားပြီးမှวิปัตตนาคูดาအဲ့ဒါတခုเนาะถั่วเลวินလေးတွေမှတ်ပြီးတော့စိတ်တည်ငြိမ်သွားအောင်2ရက်3ရက်ပြောကြတယ်မဟုတ်လားရိတ်သားတွေမှလည်းဟောတာပါပဲตมะถะถูดองเนี่ยလို့ပြောတယ်မဟုတ်လားตมาริยောင်း2ရက်3ရက်မှတ်ခိုင်းတယ်မှတ်ပြီးမှวิปัตตนาคูသွားတယ်အဲ့ဒါကဥပ္ပဆာနာသမာဓိထူထောင်ပြီးတော့အဲ့ဒီဥပ္ပဆာနာသမာဓိရဲ့အင်းအားကိုယူပြီးတော့အတိညာဖြောင်းလို့တာအတိညာမဖြစ်ဘဲနဲ့ဥပ္ပဆာနာသမာဓိထူထောင်ပြီးဥပ္ပဆာနာသမာဓိထဲတွင်ပြန်ရောက်နေတတ်သေးတယ်နော်ရှေ့မတက်ဖဲနဲ့သမာဓိလုပ်ငန်းနဲ့ပဲဆုံးသက်သွားတတ်တယ်အဲ့တော့ပညာဖြစ်အောင်ဝိပဿနာဉာဏ်ဖြစ်အောင်ကြိုးစားအထောက်ဖို့လိုတယ်လို့တော့ဝိပဿနာရှုတာကြတော့သမာဓိကိုတည်တံ့ထူထောင်မှုမပြုတော့ဘဲနဲ့ခဏိကသွားတယ်မာရီသွားတယ်တချို့ကလည်းဟောကြတာရှိနေပေါ့သမာဓိမထူထောင်မဲနဲ့ဝိပဿနာလုံးလို့မရဘူးလို့ဟောတဲ့ပုဂ္ဂိုလ်လည်းရှိမှာပဲဒါလည်းသူ့အမြင်နဲ့သူ့ဟောတာပေါ့နော်မှားသလားဆိုတော့မှားပါဘူးသူမဖြစ်တာပြောတာပေါ့သူမဖြစ်တာပြောတာအဲ့တော့သမာဓိကိုတည်တံ့မထူတော်မဲနဲ့ဝိပဿနာတရားကိုသွားတဲ့ဤကိုတုဋ္ဌဝိပဿနာယာနိကဒုက္ခဝိပဿနာလို့ခေါ်တယ်သူကစာရဲပေထဲမှာတော့ရှိတဲ့အကြောင်းပြောတာအဲ့ဒီဤကဘယ်လိုထူတော်ရတာတော့ခဏိကသမာဓိနဲ့သွားတယ်လို့ပြောတာ။အဲ့တော့သမာဓိဆိုတာခွဲပြောရမှာပေါ့။သမာဓိမထူထောင်မဲနဲ့ဝိပဿနာဖြစ်တယ်လို့ပြောတာ။ခွဲပြောပါဆိုလို့ပြောရမှာ။ဝိပတ်ဥပ္ပဆာရသမာဓိအပ္ပနာသမာဓိကိုမထူထောင်မဲနဲ့ဝိပဿနာရှုလို့ရတယ်။နော်။ဥပ္ပဆာရသမာဓိအပ္ပနာသမာဓိထိအောင်မကျင့်မဲနဲ့ခဏိကသမာဓိနဲ့ဝိပဿနာသွားလို့ရတယ်။ခဏိကသမာဓိမပါရင်တော့ဝိပဿနာလုပ်လို့မရဘူးလို့လည်းမှတ်ထားအောင်။တော့ကြရောပြီးတော့သမာဓိနဲ့ပြောလို့ရှိရင်လွဲမှားတော့တယ်နော်။ဝိပဿနာကျင့်တဲ့ပုဂ္ဂိုလ်ပဲဖြစ်ပါစေ။ဝိပဿနာဉာဏ်ဖြစ်ဖို့အတွက်ဘာသမာဓိလိုအပ်တုံး။ခဏိကသမာဓိလိုအပ်တယ်နော်။ခဏိကသမာဓိလိုအပ်တယ်။ခဏိကဆိုတာခိတ္တခဏအခိုက်တန့်အနေဖြစ်သွားတဲ့သမာဓိအဲ့ဒီသမာဓိမျိုးကတော့လိုအပ်သေးတယ်မထူထောင်ခြင်းရင်ရတာကဘယ်သမာဓိတုံးဆိုရင်ဥပ္ပဆာရသမာဓိနဲ့အပ္ပနာသမာဓိအဲ့ဒီဥပ္ပဆာရသမာဓိအပ္ပနာသမာဓိကိုတီးခြားမထူထောင်မဲနဲ့ဝိပဿနာကိုတိုက်ရိုက်ချင့်မြင့်ပါတယ်ဆိုရင်ခဏိကသမာဓိနဲ့သွားခဏိကသမာဓိဆိုတာရှုလိုက်တဲ့အခိုက်ကလေးပေါ်မှာစိတ်လေးတည်ငြိမ်သွားတာကိုခဏိကသမာဓိခေါ်တယ်။စာပေကျမ်းကမှဘယ်လိုဆိုတော့ဆိုရင်နာဟိခဏိကသမာဓိဝိနာဝိပဿနာနာမသံဘဝတိနာဟိခဏိကသမာဓိဝိနာဝိပဿနာနာမသံဘဝတိခဏိကသမာဓိမပါဘဲဝိပဿနာဆိုတာမဖြစ်ဘူးတဲ့အဲ့ဒီစကားကိုကြည့်ရင်သမာဓိ၃မျိုးမှတ်ထားဖို့လိုတယ်เนาะဥပ္ပစာရသမာဓိအပ္ပနာသမာဓိခဏိကသမာဓိအဲ့၃ခုတည်းမယ်အင်အားအနည်းဆုံးကခဏိကသမာဓိအဲ့ဒီတည်းနည်းနည်းပို့ပြီးတော့အင်အားကောင်းတာကဥပ္ပစာရသမာဓိအင်အားအကောင်းဆုံးကအပ္ပနာသမာဓိခဏိကသမာဓိဥပ္ပဆာရသမာဓိအပ္ပနာသမာဓိ
အဲ့ဒီထဲမှာဥပ္ပစာရသမာဓိအပ္ပနာသမာဓိမပါပဲဝိပဿနာလုပ်လို့ရတယ်အဲ့ဒါသုဒ္ဓဝိပဿနာယနိကတော့ခေါ်တယ်နော်ခဏိကသမာဓိမပါပဲနဲ့ဝိပဿနာလုပ်လို့တော့မရဘူးခဏိကသမာဓိဆိုဒီမှာတည်တံ့ထူထောင်တာမဟုတ်ပဲနဲ့ဝိပဿနာတရားကျင့်တာကိုဆိုလို့တယ်အဲ့ထဲမှာသမာဓိဆိုတာပါတယ်လို့ဆိုတာကိုတော့တတိထားပေါ့စာပေကျမ်းကမှတခါတခါပြောလိုက်တာရှိတယ်တမာတိကိုမထူထောင်ပဲဝိပဿနာရှုတယ်လို့ဆိုသည်မှာဥပ္ပစာရတမာတိအပ္ပနာတမာတိကိုမထူထောင်တာကိုရည်ညွှန်းတယ်နော်စာထဲမှာလည်းအဲ့လိုပဲပြောရတဲ့တခါလေးတမာတိလို့ထင်ရှားနေတာဟာဥပ္ပစာရတမာတိနဲ့အပ္ပနာတမာတိတမာထချင်းစင်နဲ့ချင်းတဲ့တမာတိနှစ်ခုကိုပြောတယ်နော်တမထချင်းစင်နဲ့ချင်းယူတဲ့တမထနှစ်ခုတမာတိနှစ်ခုကိုတိချာမလုံတော့ပဲနဲ့ဝိပဿနာတရားချင်းတာကိုသုဒ္ဓဝိပဿနာယနိကအဲ့တော့လမ်းဆိုတာဒီတမာယုံကြီးတဲ့ဝင်တဲ့အခါကိုကြိုက်တဲ့ပေါက်ကဝင်လို့ရတယ်ဟိုဘက်ကပေါက်ကဝင်မလားအဲ့ဒီမှာလည်းနှစ်ပေါက်ရှိတယ်ကြိုက်တဲ့ပေါက်ကဝင်ဟိုဘက်ကလည်းနှစ်ပေါက်ရှိတယ်ကြိုက်တဲ့ပေါက်ကပဲပေါက်ကဝင်ဝင်မရောက်ပြီဘူးလားရောက်တယ်ဒါကြောင့်မလို့ဘယ်လမ်းကြောင်းကသွားသွားယောဂီဆိုတာအငင်းမပွားရအောင်နော်ငါမမှန်နဲ့သူကမမှန်နဲ့လို့အငင်းပွားစရာမလိုဘူးအလုံးလို့ဖို့ပဲလိုတယ်နော်လမ်းကြောင်းဟာရှိတယ်သို့တော့ကိုလုံးတဲ့လမ်းကြောင်းဟာဘယ်လမ်းကြောင်းကသွားရလဲဆိုတော့တိကျကျသိဖို့လိုတယ်တောင်ဘုတ်ကဝင်တာဖြစ်ပါရဲ့တန်းနဲ့မြောက်ဘုတ်ကဝင်နေတယ်လို့ညင်းနေတော့အဲ့ဒါတန်တရားလဲနေဥမှာပဲเนาะအဲ့တော့ကောင်းပြီဒီနှစ်ခုရှင်းပြီလို့ထင်တယ်ကမ္မထာထုတ်ပြီဆိုလို့ရှိရင်ကမ္မထာနှစ်မျိုးရှိတယ်တမထကမ္မထာဝိပဿနာကမ္မထာသို့မဟုတ်ဘာဝနာနဲ့ခေါ်မဲ့ဆိုရင်တမထဘာဝနာဝိပဿနာဘာဝနာတမထဘာဝနာဆိုတာတမာတိကိုဥတည်ပြီးတော့လုပ်တဲ့ချင်းစဉ်ဝိပဿနာဆိုတာပညာဝိပဿနာဘာဝနာဆိုတာပညာကိုတိုးပေါင်းအောင်လုပ်တဲ့ချင်းစဉ်အဲချင်းစဉ်နှစ်ခုထဲမှာတပည့်တော်တို့တမထယန္တိကသွားရပါဆိုရင်နေ့ရက်သုံးရက်တမထကိုထူထောင်ဥပ္ပစာရသမာဓိတော်သိသမာဓိလေးရလအောင်ထူထောင်ပြီးမှဝိပဿနာကိုသွားမယ်ဒါလည်းမှန်တာပဲနော်ကိုကြိုက်တဲ့လမ်းဒီလမ်းဆိုရင်အဲ့လမ်းရွေးဩတမထရီမလုံတော့ပါဘူးအချိန်ကြာတယ်ညံကိုပဲအဓိကထားပြီးလုံပါမယ်ဆိုရင်ခဏိကသမာဓိနဲ့ဝိပဿနာကိုသွားအဲ့ဒါကိုသုဒ္ဓဝိပဿနာယနိကလို့ခေါ်တယ်ပေါ့နော်အဲ့တော့တမထထူထောင်ညာကြတော့ဗာနဲ့ထူထောင်လို့ဆိုပြညတ်နဲ့ထူထောင်ရတယ်အာယုံကပြညတ်ပညာဆိုဒီမှာအမှန်တရားမဟုတ်ဘူးလေဆိုလို့ရှိရင်ထွက်လေဝင်လေဆိုရင်ထွက်လေဝင်လေလို့လူတွေကသတ်မှတ်ထားတဲ့အမည်ပညာပုံမှာအာယုံပြုတယ်နော်အဲ့ဒါလည်းပညာပဲအဲ့ဒီပညာပုံမှာစိတ်တည်ငြိမ်အောင်ကြိုးစားတာသမထအဲဝိပဿနာတိုက်ရိုက်တော်တော့မယ်ဆိုလို့ရှိရင်တော့ဝါယောထရဲ့တဘာဝတရားပေါ်မှာသွားမှာဖြစ်တယ်နော်ပြညတ်ပေါ်မှာမသွားရဘူးလေလို့ခေါ်တဲ့ညမလို့လေပါဠိလို့ဝါယောဝါယောတဲ့လှူရှာမှုသဘောလေးပေါ်မှာအခြေဆိုင်ပြီးတော့သွားတာကြတော့ဝိပဿနာလို့အဲ့လိုအကြမ်းမြတ်အဖြစ်မှတ်ထားပေါ့လမ်းကြောင်းနှစ်ခု꿰ပြပြီဆိုတဲ့အခါမှာဝိပဿနာသီးပင်လင်းတစ်ခါနှစ်မျိုးခွဲပြန်တယ်။နော်ဝိပဿနာကမ္မထာသီးပင်လင်းဝိပဿနာဘာဝနာသီးပင်လင်းနှစ်မျိုးရှိသေးတယ်။တစ်ခုကရုပ်တရားကိုရှုပြီးတော့ဝိပဿနာအထုံးမှလာ။နံတရားကိုရှုပြီးတော့ဝိပဿနာတရားအထုံးမှလာ။အစလေးမှဒီလိုနှစ်ခုရှိတယ်နော်။ဘာနဲ့စမလဲထမင်းမွေးကြီးထိုင်လိုက်တယ်ဘယ်ဟင်းစနိုင်ရမလဲဘာနဲ့စမလဲစဉ်းစားလိုက်တယ်ဟင်းညိုဟင်းအရင်တောက်ရမလားဝက်သားကြက်သားအရင်ဆယ်ရမလား
စကြင်တာတစ်ခုရှာရမှာပဲကမ္မဋ္ဌာန်းတရားအထုတ်ပြီဆိုလို့ရှိရင်လေဝိပဿနာအထုတ်ရင်ယုတ်ကစမှာလားနာငါစမှာလားယုတ်ကိုရှုမှတ်တဲ့အခါမှာရူပပရိက္ခာလို့ခေါ်တယ်နာကိုရှုမှတ်တာကြတော့အရူပပရိက္ခာလို့ခေါ်တယ်စာပေကျမ်းကမှာတည်တည်ချာချာရေးတယ်ဒါတွေကနော်တည်ချာချာရေးထားတယ်ရူပဘာဝနာအရူပဘာဝနာသို့မဟုတ်ရူပပရိက္ခာအရူပပရိက္ခာသို့မဟုတ်ရူပကမ္မထံကမ္မထာနာအရူပကမ္မထာနာဆိုဝိပဿနာတရားကိုပဲအာယုန်နဲ့ထပ်ပြီးတော့နှမျိုးခွဲလိုက်တယ်နှမျိုးခွဲတဲ့အခါကျတော့တမ္မာအားဖြင့်ယုတ်နဲ့နံနဲ့ဘာကွာတော့ဆိုတချို့ပုဂ္ဂိုလ်တွေကရှုပ်ဆိုတာအကောင့်ထဲရှိတယ်စမ်းကြည့်လို့လည်းရတော့ရှုပ်ကတိလွယ်မြင်လွယ်ဖြစ်သည့်အတွက်ကြောင့်ရူပပရိက္ခာဆိုပြီးရုပ်ကိုစာပြီးတော့ဝိပဿနာလုပ်လို့တယ်ရုပ်ပေါ်မှာအခြေခံအဲ့ဒီရုပ်ပေါ်ကိုအခြေခံတဲ့အခါမှာယသဝဗျာကဓာတ်ကြီးလေးပါးပေါ်မှာအခြေခံတာဟာလွယ်ကူတယ်ဆိုပြီးဓာတုဝောဌာနကမ္မထံကိုဟောတယ်ရုပ်ကမ္မထံအထုတ်ခြင်းတဲ့ပုဂ္ဂိုလ်တွေအတွက်နံတရားကိုအထုတ်ပြီဆိုလို့ရှိရင်တော့ရုပ်ကိုအမထုတ်ခြင်းမူနံကိုအထုတ်ခြင်းနဲ့ဆိုရင်အထုတ်ရင်ဘယ်အစားလို့ဆိုရင်ဖတ်တာတို့ဝေဒနာတို့ပုထင်ရှားတာနံတရားထဲမှာဝေဒနာဖတ်တာဝေဒနာဆိုတဲ့ဝိညာဉ်လို့ဆိုတဲ့နံတရားကိုအထုတ်ပြီဆိုရင်ဖတ်တာရှုတော့ကကြည့်မယ်ဝေဒနာရှုတော့ကကြည့်မယ်ဝိညာဉ်လို့ခေါ်တဲ့စိတ်ရှုထောင်ကခြင်းပဲဒီရှုထောင်သုံးခုကနေပြီးတော့တန်တရားကိုအထုတ်မှဖြစ်တယ်နော်အဲ့ဒါလေးတွေကိုသကလုံးလေးတွေစိတ်နေပြီမယ်လို့ကိုယ်စိတ်ထဲမှာမှတ်မိအောင်မှတ်တာရုပ်ဆိုရင်ဓာတ်ကြီးလေးပါးကစာမယ်နာမ်ဆိုလို့ရှိရင်ဖတ်တာဝေဒနာဝိညာဉ်အဲ့ဒီရှုထောင်ကနေစာပြီးတော့ကြည့်တယ်အဲ့လိုရုပ်ကိုရှုတဲ့ကမ္မထာနာမ်ကိုရှုတဲ့ကမ္မထာဒါတွေကပရမတ္ထတရားတကယ်ရှိတဲ့ပုံမှာရှုတာ။အဲ့တော့ဒီမျိုးစုံရှိရတဲ့မယ်။ပုဂ္ဂိုလ်တစ်ဦးတစ်ယောက်ရဲ့အကြိုက်အစ္ဆတရားသူစိတ်ဝင်စားမှုဆိုတာဖယားကမှသိတယ်။ဉာဏ်တဲ့ပုဂ္ဂိုလ်တွေကတော့ဘုန်းကြီးတို့ကတော့ယံဟောတာနော်။ယံဟောရမှာသူပါကြိုက်တယ်ဆိုတာမသိဘူး။မသိသည့်အတွက်ကြောင့်ဖះဟောတဲ့တရားတွေကနေပြီးတော့လူအုပ်ထဲကိုခဲလုံးနဲ့ပက်လိုက်တာထိတဲ့လူထိမထိတဲ့လူထိဘူးပေါ့သို့သောမြတ်စွာဘုရားဟောထားတဲ့တရားတော်တွေဟာတဝူးရဲ့ရင်ထဲမရောက်ရင်တဝူးရဲ့ရင်ထဲတော့ရောက်သွားမှာပဲအဲ့တော့ဟုတ်ပြီတပည့်တော်တို့ဝိပဿနာတရားအထုတ်ပါပြီဆိုတဲ့အခါကျတစ်ခုချင်းတစ်ခုချင်းနေတွေ့အောင်ကြည့်အောင်တခုချင်းနေတွေ့အောင်ကြအောင်အဲ့တော့တရားထုတ်နေတယ်ဆိုတဲ့အချိန်မှာတော့လူတွေကမျက်စိဖွင့်ကြည့်နေမှလည်းမဟုတ်ဘူးနားထောင်နေမှလည်းမဟုတ်ဘူးနော်နှာခေါင်းကလေအနံ့ကိုအဓိကထားကြည့်နေမှလည်းမဟုတ်ဘူးလျှာကအရသာအတွက်လည်းအဓိကထားကြည့်နေမှမဟုတ်ဘူးအဓိကတော့ဘာလို့လဲထိုင်နေနေရမှားတယ်ပြော့တယ်ဒီနှစ်ခုကတော့မသိကျင်လို့မရဘူးသိနေမှလည်းရှိတယ်ပေါ့နော်နောက်ပြီးတော့စိတ်အတွေးတွေအဲ့ဒါလေးကစပြီးတော့ကြည့်အောင်ပြောတာတော့အကုန်လုံးပြောမယ်အစားအနေစပြီးဝိပဿနာတရားဖြစ်ပုံမြတ်စွာဘုရားဟောထားတဲ့အတိုင်းလေးဖြစ်ပုံအဲ့တော့ကိုဒီလိုတရားထိုင်နေမှသာမဟုတ်ဖဲနဲ့တခြားအချိန်မှာတရားထိုင်နေလို့မဟုတ်ဘူးဆိုတဲ့အချိန်မှာကိုယ်တဏ္ဍာမှာတတိရှိနေဖို့ပညာရှိနေဖို့ဒါလေးချက်တတိပညာဆိုတာစာဟုတတိရတာပြောတာမဟုတ်ဘူးအိဘုတတိရတာတခြားတွေတတိရတာပြောတာမဟုတ်ဘူးဘာကိုတတိရမှာတော့ဆိုကိုယ့်ရဲ့တဏ္ဍာမှာဖြစ်နေတဲ့သဘာဝတရားတွေကိုတတိရဖို့တတိရှိနေဘူးကဲဟုတ်ပြီကိုအာယုံဆိုင်လိုက်တယ်မျက်စိနှလုံးဖွင့်လိုက်တယ်မျက်စိနဲ့
ကိုမျက်စိမြင်ကွင်းထဲမှာမြင်စရာအာယုန်တစ်ခုရောက်လာတယ်ရောက်လာတဲ့အခါမှာဘာရဲ့လို့မစင်စားနဲ့မျက်စိဖွင့်ရင်မြင်မှာပဲသိကြတယ်နော်အဲ့ဒီမှာမျက်စိကတစ်ခုမျက်စိတွေပေါ်လာတဲ့မြင်စရာအာယုန်ကတစ်ခုနှစ်ခုဖြစ်မသွားဘူးအဲ့ဒါကိုပဲသတိထားလိုက်လူမြင်နေဗာမြင်နေအသာထားငါမှမျက်စိရှိတယ်မျက်စိနဲ့မြင်လို့ရတဲ့ဟာတစ်ခုဖြစ်သွားတယ်အဲ့ဒါကိုအကြောင်းနှစ်ခုလို့ခေါ်တယ်ဒွါယသုတ်တံမှာမြတ်စွာဘုရားလို့ခေါ်တယ်ဒွါယံပဋိစ္စဝိညာဏံသံဘောတိတဲ့ဒီနှစ်ခုကိုအကြောင်းပြုပြီးမှအတိစိတ်ဆိုတာဖြစ်မယ်မျက်စိရဲ့မြင်စရာအာယုံရဲ့ဒီနှစ်ခုဆုံးလိုက်ပြီဆိုတာနဲ့စိတ်ကလေးပေါ်လာတယ်မြင်သိစိတ်လေးမြင်နေဆိုတဲ့အတိလေးပေါ်လာတယ်အဲ့ဒီမှာစဉ်းစားကြည့်မျက်စိဆိုတာဟာရှုပ်တရားတက်တက်ပဲဖြစ်တယ်မြင်စရာအာယုံဆိုတာလည်းပဲရှုပ်တရားတက်တက်ပဲဖြစ်တယ်မျက်စိနဲ့မြင်စရာအာယုံဒီနှစ်ခုကိုအကြောင်းပြုပြီးတော့မြင့်သိစိတ်ကလေးပေါ်လာတယ်အဲ့ဒီမှာစဉ်းစားလိုက်ငါမှမျက်စိရှိတယ်မြင်စရာအာယုန်လေးတွေ့တယ်ပြီးရင်မြင့်သိစိတ်လေးဖြစ်လာတယ်ဖြတ်ပြီးစဉ်းစားကြည့်လိုက်မျက်စိကလည်းထာဝရမဟုတ်ဘူးပျက်စီးနေတဲ့အရာသာဖြစ်တယ်ရွှေရှားပြောင်းလဲနေတဲ့အရာအော်တဲ့ရဲ့ကြည့်မုံလိုက်လေမျက်မှန်နေတက်နေရပြီဆိုတော့ဒါသူထာဝရရှိလို့မှမဟုတ်တာပြောင်းလာပြီလေမျက်စိကလည်းဒီလှုပ်ရှားရိမ့်ရိုက်မှုရှိတယ်မြင်စရာအဆင်းအာယုန်တွေကလည်းပြောင်းလဲနေတာတော့တော့တမဟာအပြင်ကြည့်မဲ့ဆိုရင်ဒီနေရာကြီးရင်တော့စူးကြုံနေတဲ့တော်ကြီးအခုတော့အဆောက်အဦကြီးတွေနဲ့ဒါလည်းပြောင်းလဲတာပဲလေဒီနေရာမှာဆိုလို့ရှိရင်နွားစကြက်နွားတွေစိတ်တွေအဲ့လိုသဖြင့်ဆွဲစားပြီးနေဘူးကောင်ကြီးနဲ့လူသွားလို့မရတဲ့ကြောက်ကုန်းကြီးတွေအခုဆောင်းကြီးတွေဖြစ်နေကြီးကျယ်ပြောင်းလဲမှုပဲအကြီးကျယ်ပြောင်းလဲမှုသည်အသေးဖွေးပြောင်းလဲမှုကစတာပဲเนาะအဲ့တော့တမန်အပြင်ကိုကြည့်လိုက်မြင်တဲ့မျက်စိကလည်းခိုင်မြဲမှုမရှိဘူးမျက်စိတွေပေါ်လာတဲ့အရေးအယောင်ဆိုတဲ့မြင်စရာအာယုံကလည်းခိုင်မြဲမှုမရှိဘူးနှစ်ခုစလုံးသည်ပြောင်းလဲတတ်တဲ့သဘောရှိတယ်အဲ့ဒီပြောင်းလဲတတ်တဲ့သဘောရှိတဲ့မျက်စိနဲ့အဆင်းအာယုံကိုအကြောင်းပြုပြီးပေါ်လာတဲ့မြင်သိစိတ်လေးကဘလို့လုံးပြီးခိုင်မမှာတော့တည်တတ်တဲ့အမိကမွေးလာတဲ့လူမှန်သမျှတည်မှာပဲမျက်စိကလည်းပျက်စီးသွားတတ်တယ်အဆင်းအာရုံတွေကလည်းပျက်စီးပြောင်းလဲတယ်အဲ့ဒီပျက်စီးပြောင်းလဲတတ်တဲ့အရာနှစ်ခုကနေပြီးဖန်တီးပေးလိုက်တဲ့မြင်သိစိတ်လေးဟာလည်းပဲပြောင်းလဲသွားမှာပဲပျက်စီးသွားမှာပဲအဲ့လိုလေတွေးကြည့်လိုက်တမသင်္ကပ္ပလို့ခေါ်တယ်မတွေးရဘူးဆိုတဲ့စကားကိုလည်းမှတ်မထားနဲ့မြတ်စွာဘုရားကတမသင်္ကပ္ပဆိုတာအမှန်တွေးဖို့ပြောထားတာနော်ကမ္မထာအထုတ်ရင်မတွေးနဲ့လို့မပြောနဲ့ပေါ့ခွဲပြောရမှာပေါ့မတွေးရမဲ့ဟာအိမ်မတွေးနဲ့ပေါ့အဖွားကြီးတွေဆိုမြည်မတွေးနဲ့ပေါ့ဖိုးကြီးတွေဆိုလည်းမြည်မတွေးနဲ့အိမ်မတွေးနဲ့သားသမီးမတွေးနဲ့ကျန်တာတွေမတွေးနဲ့လောဘနဲ့မတွေးနဲ့ဒေါသနဲ့မတွေးနဲ့အဲ့ဒါတော့မတွေးရအောင်တရားသဘောနဲ့ပတ်သက်ရင်တော့တွေးရမတွေးရင်ညံမဖြစ်ဘူးနော်အဲ့တော့တမသင်္ကပ္ပဖြစ်အောင်တွေးဟုတ်ပြီငါမှမျက်စိရှိတယ်ငါအကယ်၍မျက်စိမရှိဘူးဆိုရင်လည်းမြင်မှာမဟုတ်ဘူးဟောတွေးကြည့်လိုက်မျက်စိတော့ရှိပါရဲ့ပြင်မကဟာလာဟင်းလင်းကြီးဘာမှကြည့်စရာမရှိဘူးသို့မဟုတ်ညာကြီးမှောက်မိုက်နေမြင်မှာမလားမမြင်ဘူးအဲ့တော့မျက်စိလည်းရှိတယ်မြင်စရာလည်းရှိတယ်ဒီနှစ်ခုကြောင့်မြင်သိစိတ်လေးဖြစ်လာတယ်အဲ့တော့မျက်စိဆိုတာလည်းသာဝရမဟုတ်ဘူးရင်းရင်ပြောင်းလဲနေတဲ့အရာဖြစ်တယ်။မြင်စရာအာရုံဆိုတာလည်းသာဝရမဟုတ်ဘူးရင်းရင်ပြောင်းလဲနေတဲ့အရာသာဖြစ်တယ်။အဲ့ဒီရင်းရင်ပြောင်းလဲပျက်စီးနေတဲ့အရာနှစ်ခုကိုဆွဲပြုတ်ပြီးတော့ဖြစ်တဲ့မ
မြင်သိစိတ်လေးကဘယ်လိုလုပ်ပြီးတော့ထာဝရဖြစ်နိုင်မှာမလဲဒါစဉ်းစားနေပါဠိလိုပြောရင်မြတ်စွာဘုရားဟောတော့ကဘယ်လိုဟောတာဒါဘုရားဟောတာဘုံဘုံဟောတာမဟုတ်ဘူးနော်မြတ်စွာဘုရားကဒီစက္ခုံစပဋိစရူပိစဥပိသတိစက္ခုဝိညာဏတိဏံသင်္ကတိဖတ်တော်အဲ့ဒီမှာစက္ခုအာနိစံရူပအာနိစာအဋ္ဌိတံတွာယံဖြတ်ထင်စေဝဆလင်စေဝဒီလိုဟောတော်တာအဲ့တုံးပါနော်အာနိစာဒုက္ခံဝိပရိနာမဓမ္မအာနိစသံဘူတံဝိညာဏံအာနိစသံဘူတံအာနိစသံဘူတံကုတောနိစံဘဝေတ္တိအာနိစကြောင့်ဖြစ်လာတဲ့တဘာဝတရားသည်ဘယ်မှာနှိစ္စဖြစ်မလဲဆိုလိုတာကတည်တတ်တဲ့အမိကမွေးတဲ့သာသမီသည်ဘယ်မှာမတည်ပဲရှိမလဲဒီလိုဆိုလိုတယ်ပါ။ဩမျက်စိအဆင်ဒီနှခုကိုအကြောင်းပြုပြီးတော့စက္ခုဝိညာဉ်စိတ်ဖြစ်တယ်။မျက်စိကလည်းမမြဲဘူးအဆင်အာယုံကလည်းမမြဲဘူးမမြဲတဲ့အရာနှစ်ခုကိုဆွဲပြုပြီးတော့မြင်သိစိတ်ဖြစ်တယ်။အဲ့ဒီမြင်သိစိတ်သည်ဘယ်မှာမြဲမလဲလို့နှလုံးသွင်းပါဒါဝိပဿနာเนาะနောက်တစ်ခုရှေ့တဆင့်တိုးလိုက်အောင်တိဏ္ဍသင်အဋ္ဌဖတ်တော်မျက်စိရဲ့အဆင်းရဲ့အသိစိတ်ရဲ့ဒီသုံးခုစုံလိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့အရာကဘာလို့ဆိုအာယုန်နဲ့ထိတွေ့တဲ့ဖတ်တာစိတ်နဲ့ထိတွေ့တာဒါစိတ်ရဲ့ထိတွေ့မှုကဘယ်လောက်ပြင်းနေမှာကိုယ်ကာယကိုလာထိတွေ့တဲ့အခါမှာအေးတဲ့အရာပူတဲ့အရာခုလို့ဆောင်းရသည်ဆိုရင်အေးရာနဲ့တွေ့လိုက်ရင်သူကအေးလိုက်တာဖြစ်သွား။လွေရသည်ပူရာနဲ့တွေ့ရင်ပူလိုက်တာ။မာရာနဲ့တွေ့ရင်မာလိုက်တာဖြစ်သွား။နော်။အဲ့လိုထိတွေ့မှုနေနေတရားမှလည်းပဲရှိနေ။မျက်စိရဲ့အဆင်းရဲ့မြင်သိစိတ်ရဲ့သုံးခုပေါင်းစုံလိုက်တဲ့အခါမှာမြင်သိစိတ်ကြောင့်ဖြစ်ပေါ်လာတဲ့ဖတ်တာလို့ဆိုတဲ့အာယုန်နဲ့ထိတွေ့မှုတွေဖြစ်လာတယ်။အဲ့ဒီထိတွေ့မှုရဲ့ထိခိုက်မှုကဘလောက်ပြင်းထန်နေမှန်းလဲပြင်းထန်သလားမပြင်းထန်သလားစဉ်းစားကြည့်ကိုရှိလာပြီးတော့တံမြာသီးစားကြည့်ရင်ကြံတဲ့လူတွေဘာဖြစ်လဲတံမြာသီးစားနေတာကိုကြည့်ပြီးတော့တေးရိုးလာလေပဲအဲ့ဒါအနန္တရားရဲ့ထိခိုက်မှုလို့ခေါ်တယ်ထင်ရှားတယ်လေကိုလာမထီပဲနဲ့ကြောက်တတ်တဲ့လူဟာတင်းငုတ်တို့ကြီးကတရေကြီးလာနေပြီလို့ညာထဲမှာထင်ရင်ကြောက်ပြီးတော့ဒူးတုံတာကိုယ်လည်းမထီဘူးလေထီတာလည်းမဟုတ်ကြောက်စိတ်ကနေဖြစ်ပေါ်လာတာအဲ့ဒါမျိုးဖတ်တာလို့ခေါ်တယ်နော်အဲ့ဒါလို့ဖတ်တာဖြစ်လာမြင်တဲ့အခါမှာလည်းပဲဖတ်တာဖြစ်တယ်အဲ့ဒီဖတ်တာဖြစ်လာတဲ့အခါကျတော့ဩသုံးခုစုံမှဖြစ်လာတဲ့ဖတ်တာလည်းဘယ်မှာမြဲမလဲမမြဲတဲ့အကြောင်းတွေကိုဆွဲပြူလာတဲ့ဖတ်တာသည်ဘယ်မှာမြဲမလဲဖတ်တာဖြစ်ရာဝေဒနာထီသည်အားလျော်စွာဆောင်းရသည်ဆိုရင်နှွေးနှွေးလေးဆိုရင်ကြိုက်တယ်အေးကြီးဆိုရင်မခံနိုင်ဘူးနှွေးရသည်ကျတော့အေးအေးလေးဆိုရင်သဘောကျတယ်အပူကြီးဆိုရင်သဘောမကျနိုင်ဘူးအဲ့တော့ဖတ်တာကိုအကြောင်းပြုပြီးတော့စိတ်ခံစားမှုတွေဖြစ်လာပြန်တယ်ဖတ်တာကလည်းမမြဲဘူးစိတ်ခံစားမှုကလည်းမမြဲဘူးမမြဲတဲ့ဖတ်တာကြောင့်ဖြစ်တဲ့ဝေဒနာစိတ်ခံစားမှုကဘယ်မှမြဲမလဲလို့ဒီလိုရှိရမှာအဲ့တော့ဝိပဿနာရှုတဲ့အာယုန်တွေကဘယ်နှခုဖြစ်သွားတော့ဆိုမြင်တဲ့အခိုက်လေးမှာရှုနိုင်တဲ့အရာတွေဟာမျက်စိကိုရှုလို့ရမယ်မျက်စိနဲ့မြင်တဲ့အဆင်အာယုန်ကိုရှုလို့ရမယ်နော်ဒီနှခုစုံခြင်းကြောင့်ဖြစ်ပေါ်လာတဲ့မြင်သိစိတ်ကိုရှုလို့ရမယ်သုံးခုစုံခြင်းကြောင့်ဖြစ်ပေါ်လာတဲ့ဖတ်တာကိုရှုလို့ရမယ်ဖတ်တာကြောင့်ဖြစ်လာတဲ့ဝေဒနာကိုရှုလို့ရမယ်ငါးခုအဲ့ဒါဝိပဿနာတဲ့တရားရဲ့အာယုံကိုယ်ခန္ဓာကိုယ်ထဲမှာတွေ့အောင်ရှာအဲ့ဒီငါးခုအဲ့ဒီငါးခုတွေ့အောင်ရှာမှတွေ့မှဒါဝိပဿနာဖြစ်မှာနော်တွေ့ပြီးအဲ့တော့တွေ့အောင်ရှာမယ်ဆိုဘယ်လိုတွေ့အောင်ကြည့်မလဲယသိဆိုလို့ရှိရင်ဘယ်လိုတွေ့အောင်ကြည့်မလဲရလုံးကြီးနဲ့ကိုင်ကြည့်မနေနဲ့
မျက်စိမျက်လုံးကိုတွေ့အောင်ဘယ်လိုကြည့်မလို့ဆိုရင်အော်သက္ခုပတ္တရဆိုတာပြင်မဲ့ကအာယုံအဆင်းအာယုံအရေးတည်းရဲ့ထင်ဟတ်တဲ့အရာပါလားဒါသူ့ရဲ့သဘောတွေ့တာဒါသူ့ကိုတွေ့တာနော်အဲ့ဒီလိုလားထင်တာမရှိတော့ဘူးဆိုရင်ကြောင်တောင်ကန်းဖြစ်သွားပြီမှန်ရိတ်သေးကိုကြည့်လိုက်မှန်နေမှာပြင်မဲ့ကအရေးတည်းထင်တယ်အဲ့ဒါလိုပဲကိုယ့်မျက်လုံးထဲမှာပြင်မဲ့ကမြင်စရာအာယုန်နေအရေးလာထင်တယ်။အဲ့ဒီအရေးကိုဖမ်းယူတတ်တဲ့သဘောတရားသည်မျက်စိပဲ။ဟာဒါသူ့ရဲ့သဘောကိုတွေ့တာနော်။အဲ့တော့ကမ္မထာနဲ့ကျတော့ဒီမျက်လုံးကြီးကိုကြည့်ရမှာမဟုတ်ဘူး။ဒီမျက်လုံးကြီးရဲ့သဘာဝလေးကိုကြည့်ရမှာ။ဩအရေးထင်တဲ့သဘောပါလား။အရေးကိုဖမ်းယူနိုင်တဲ့သဘောပါလား။ဒါတစ်ခုတွေ့တာ။နောက်တစ်ခုအဆင်းအယုံကိုမြင်တဲ့အခါကျတော့အော်မျက်လုံးထဲမှာလာပြီးထင်ဟတ်တတ်တဲ့သဘောပါလားနားထဲကျတော့မထင်ဘူးလေဒီရိပ်တွေဟာမျက်လုံးထဲမှာသာထင်တာနှာခေါင်းထဲမှာလည်းမထင်ဘူးရှာမှာလည်းမထင်ဘူးကိုယ်ကာယလည်းဘာမှလာမထင်ဘူးအော်မျက်လုံးမှာပဲထင်တယ်အော်မျက်လုံးမှာလာထင်တဲ့အဆင်းအယိတ်ကလေးကိုကြည့်ပြီးတော့အော်မျက်လုံးမှာထင်တတ်တဲ့အယိတ်သဘောပါလားဟောရုပ်နှစ်ခုတွေ့သွားပြီနော်အဲ့ဒီနှစ်ခုပေါင်းစပ်လိုက်လို့မြင်သိစိတ်လေးပေါ်လာတယ်။မြင်မှန်းသိတာ။အော်ဒီစိတ်လေးကြောင့်မြင်မှန်းသိတာပါလား။သုံးခုပေါင်းလိုက်တဲ့အခါအာယုန်နဲ့စိတ်နဲ့ဆုံတွေ့သွားမှုဆိုတာလေးပါလာတယ်။နော်စိတ်ခံစားမှုတွေကိုထွက်လာတယ်။တမယာသီးစားရမြင်လို့ရှိရင်သေရိုးလာတယ်လို့နော်သေရိုးလာတယ်လို့သူ့ရဲ့စိတ်ထဲမှာဖတ်တာဆိုတာပေါ်လာတော့ဝေဒနာဆိုတာနောက်ကလိုက်လာကောင်းတယ်မကောင်းဘူးဆိုတဲ့ဝေဒနာလေးတွေနောက်ကလိုက်လာ။အဲဝေဒနာဆိုတာအာယုန်ရဲ့အရသာကိုခံစားမှု၊ဖတ်တာဆိုတာအာယုန်နဲ့စိတ်ထိတွေ့မှုဆိုရယ်။ဒီသဘောလေးတွေရှုထောင်ကနေပြီးတော့ချိန်လိုက်လို့ရှိရင်ဝိပဿနာတရားရဲ့အာယုန်ဒီ၅ခုဖြစ်မသွားဘူးလား။နော်သက္ခုရူပသက္ခုဝိညာဏဖတ်တာဝေဒနာဒီ၅ခု။အဲ့ဒီ၅ခုကိုပိုင်ပိုင်နဲ့နဲ့ရှုနိုင်ဖို့လိုအပ်တယ်။ဒါမြတ်စွာဘုရားပေးတဲ့ကမ္မထာကအဲ့ဒါတို့ပေးတာနော်။နောက်တစ်ခါအတန်နဲ့နားလဲဒီတိုင်းပဲမှတ်တာ။အတန်နဲ့နားကိုယ်ကမျက်စိဖွင့်တာလို့မျက်စိမမြင်ဘူး။နားထဲမှာအတန်နေကြားနေတယ်ဆိုစူးစိုက်ကြည့်လိုက်။အော်နားနားသည်အတန်ကိုခံယူခြင်းသဘောတရားပါလား။အတန်ဒီနားထဲမှာထင်ဟလာခြင်းသဘောတရားပါလားဟောနားအတန်သူတို့နှစ်ခုပေါင်းစုပြီးတော့ဖြစ်လာတဲ့ဟာကျတော့ဇာတိစိတ်ကလေးဖြစ်လာတယ်ဇာတိစိတ်ဖြစ်လာလို့သုံးခုစုံပြီးရင်ဖတ်တာဆိုတဲ့စိတ်နဲ့အာယုံစုံစည်းမှုဖြစ်လာတယ်စိတ်နဲ့အာယုံစုံစည်းမှုဖြစ်လာရင်နောက်ကစိတ်ခံစားမှုဆိုတာပေါ်လာတယ်ဒါကမဖြစ်မနေသူကသူသွားနေတဲ့automatic လို့ပြောတာတဘာဝအတိုင်းဖြစ်နေတဲ့အရာတွေဒီတိုင်းပဲသွားမှာပဲလူကသွားတားဆီးလို့မရဘူးဒါတွေကိုတားလို့မရဘူးသူဖြစ်စဉ်အတိုင်းအဲ့လိုဖြစ်သွားတာအဲ့ဒီမဲ့သောတပတာရတတ္တယုံစာလို့ပြောလို့ရှိရင်သောတပတာရတတ္တယုံသောတဝိညာဉ်ဖတ်တာဝေဒနာအဲ့ဒီ၅ခုသည်ဝိပဿနာရှုရမယ့်အာယုံ၅ခုလို့တစ်ခါမှတ်သားကြားတဲ့အခါမှလည်းပဲရှုလိုက်ကိုယ်တရားထုတ်နေတော့အတန်ကြာရင်အဲ့လိုရှုလိုက်လို့ရတယ်နော်နှခေါင်းထဲကအနံ့လည်းပဲဒီတိုင်းပဲနှခေါင်းဆိုတာအနံ့ကိုခံယူနိုင်တဲ့သဘောဟာနှခေါင်းအနံ့ဒီနှခေါင်းထဲမှာလာထင်ဟတ်တဲ့အာယုန်သဘောဩဒီနှစ်ခုကိုအကြောင်းပြုပြီးတော့နန်းနဲ့အနံ့ရတယ်ဆိုတာသိတဲ့အသိစိတ်ခန္ဓာဝိညာဉ်စိတ်သုံးခုဆုံးခြင်းကြောင့်ထိတွေ့လာမှုဖတ်တာခံစားမှုဝေဒနာဟောသူလည်း၅ခုပဲသုံးကိုယ်ကာယကမ္မထမ်းထိုင်နေတယ်ကြာကြာထိုင်တဲ့အခါအောက်ကပူခြင်းပူလာတယ်မာခြင်းမာမယ်အဲ့ဒါကိုအာယုံပြုတ်ပြီးတော့ကြည့်လိုက်မယ်ဒါကမ္မထမ်းအာယုံတစ်ခုရမယ်ဩကာယပတ္တာရဆိုတာထိတွေ့မှုတွေကိုခံယူတဲ့သဘောပါလားနောက်ကပူတယ်အေးတယ်မာတယ်ပြော့တယ်တွန့်ကန်တယ်ဆိုတဲ့ပထဝီတေဇောဝါယောဆိုတဲ့ဒီတဘောတရားသည်ဖွတ်တတ်ပါယုံကိုထိုင်းနေတဲ့နေရာမာရင်မာတယ်လို့ပြောသိမှာပဲပူရင်ပူတယ်လို့သိမှာပဲအေးရင်အေးတယ်လို့သိမှာပဲเนาะ
အဲ့ဒီအပူအေးအေးမာအပြော့သဘောတည်းဖွတ်တတ်ပါရဲ့သဘောအဲ့ဒီဖွတ်တတ်ပါနဲ့ကိုယ်ကာယနဲ့ပေါင်းဆက်လိုက်တဲ့အခါဘာဖြစ်တုံးကာယဝိညာဉ်ထိမှန်သီးတဲ့စိတ်ဖြစ်တယ်ကာယဝိညာဉ်စိတ်ဖြစ်ရင်ဒီသုံးခုပေါင်းလိုက်တဲ့အခါပေါင်းစုံခြင်းကြောင့်ဖြစ်ပေါ်လာတာကဖတ်တာစိတ်ခံစားမှုတွေကဝေဒနာဟောအဲ့ဒီမှာလည်းပဲ၅ခုတရားရှုလို့ရတယ်တရားတွေကအများကြီးပဲထမင်းမွဲတွေကဟင်းနေတဲ့တော့များသေးတယ်နော်များသေးတယ်ရှုအဲ့တရားဟာတွေတခုရှုလို့ရပြီးပြီဆိုတဲ့အခါကျတော့ဈာထဲမှာကြော်သွားတာလေးတခုပြောင်းအဲ့ဒီစီဝဝိညာဉ်ထွင်းစားတဲ့အချိန်ထွင်းစားတဲ့အချိန်မှာစီဝင်းစပဋိစ္စရူရတေစပဋိစ္စဥပ္ပစ္စတိစီဝင်းစပဋိစ္စရတေစဥပ္ပစ္စတိစီဝဝိညာဏတိဏ္ဍသင်္တိဖတ်တော်တဲ့စားပြီဆိုတဲ့အခါမှာလျာရဲ့လျာသည်အယတာကိုခံယူတတ်တဲ့သဘောအယတာသည်လျာပေါ်မှာထင်ရှားလာတတ်တဲ့သဘောဒီနှစ်ခုစလုံးဟာယုတ်တည်းကြီးပဲအဲ့ဒီနှစ်ခုကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့အသိစိတ်ကဇီဝဝိညာဉ်လို့ခေါ်တယ်အဲ့ဒီဇီဝဝိညာဉ်သုံးခုပေါင်းစုံလိုက်တဲ့အခါမှာလျာရဲ့အယတာရဲ့ဇီဝဝိညာဉ်ရဲ့တရားသည်စိတ်ရဲ့ပေါင်းလိုက်တဲ့အခါဖတ်တာဖတ်တာဖြစ်လာလို့ရှိရင်နောက်ကဝေဒနာဖြစ်လာတယ်ဒီမှာလဲသုံးခုအဲ့ဒီနေရာမှာလက်တွေ့ကြကြစဉ်းစားမယ်ဆိုရင်တခြားသိနိုင်တာနှစ်ခုရှိသေးတယ်အဲ့ဒီမှာစဉ်းစားမိတာဘုန်းကြီးတို့ပဲလို့ဝါတဲ့အခါမှာပဲရဲ့အရာသာတွေ့တာလားမာရာတွေ့တာလားဘာတွေ့လဲမာရာတွေ့တာဟုတ်တယ်မလားပဲရဲ့အရသာတော်တော်လေးညံ့အောင်ဝါလိုက်မှတွေ့တာရေနွေးတောက်တဲ့အခါပူတယ်အေးတယ်သိတာလားရေနွေးကခါတယ်ငန်းချိုတယ်သိတာလားခါတာပဲသိပူတာအေးတာအရင်သိတယ်မဟုတ်လားအရေနွေးကအေးနေပြီကော်ဖီကအေးနေပြီကော်ဖီကပူလိုက်တာအဲ့ဒါကစီဝဝိညာဉ်နဲ့မဆိုင်တဲ့အရာတွေအဲ့ဒါလေးကိုပြောချင်တာဟုတ်လားထွင်းစားတဲ့အခါမှာထမင်းကလည်းမာလိုက်တာပြောကြမှာထမင်းကလည်းပြော့နာပဲရောအဲ့ဒါအရသာမဟုတ်ဘူးမာခြင်းပြော့ခြင်းကပထဝီပထဝီဆိုတော့လျှာရဲ့ကိစ္စမဟုတ်ဘူးဘသူရဲ့ကိစ္စတော့ကာယဝိညာဉ်ကာယပတာရရဲ့ကိစ္စဖြစ်တယ်ဒါမှမဟုတ်စားလိုက်တဲ့အခါကျတော့သုံးခုမှတ်လို့ရတယ်กายဝิญญาณเนี่ยปัตตะတာလဲမှတ်လို့ရမယ်ฆานะဝิญญาณเนี่ยปัตตะပြီးတော့လဲမှတ်လို့ရမယ်ဘာလို့လို့ဆိုရင်စားလိုက်တဲ့အစာကအနံ့ဟာအရင်ရတာဘုန်းကြီးတို့ဆိုညှိတဲ့အနံ့ပါလို့ရှင်စားလို့မရတော့เนาะငါညှိနံ့ညှိပါတော့အဲ့ဒါစားလို့မရတော့အဲ့တော့ရှားကအရင်သိတာမဟုတ်ဘူးနှာခေါင်းကအရင်သိတယ်ပါးစပ်ကအရင်သိတယ်ပြီးတော့ဝါလိုက်တော့မှအရသာအနောက်မှလာဆိုပါစို့ကျဟင်းငါးသီးလေးကောက်ဝါကြည့်လိုက်ဝါကြည့်လိုက်လို့ရှိရင်ပြောတယ်မှာပဲအရင်သိမှာပဲပြီးမှပါဇက်တဲ့ရှားပေါ်ကခါတယ်ဆိုတာပြောတာနောက်မှသိတာထညက်ခဲဝါလိုက်လို့ရှိရင်လည်းထညက်ပြောတယ်မှာကအရင်သိတယ်ပြီးတော့မှချိုးတာသိတယ်ဘာစားစားအဲ့ဒီပထဝီဟိုတင်းပေါ့ကာယပဒါရနဲ့ကာယဝိညာဉ်ရဲ့ခန္ဓာပဒါရနဲ့ခန္ဓာဝိညာဉ်ဒါကြောင့်မလို့လူတွေစားတဲ့အစာစားတွေမှာအနံ့ကောင်းအောင်လဲလှုပ်ထားရတယ်။နော်။ဝါလို့ပြုလို့ရအောင်လဲလှုပ်ထားရတယ်။အဲ့တော့ပဲကြော်လေးကြွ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 ဝါတဲ့အခါကျတော့အတန်ရတာခန္ဓာရှိသေးတယ်။နားထဲမှာကြွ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 ဆိုတဲ့အတန်လေးပါရတာခန္ဓာရှိသေးတော့တောတဝိညာဉ်လည်းဖြစ်ပြန်တယ်အဲ့ဒီမှာ။ပါးစပ်ကစားတာတော်တော်စုံနေလို့စဉ်းစားမိတယ်ခေါ့။ကိုယ့်ကိုဆွန်ဆိုင်ရင်တွေးကြည့်လိုက်ရင်အဲ့ဒါတွေကုန်တွေးကုန်တွေးအဲ့ဒါတွေးလိုက်တွေးအောင်ရှာကြည့်ဘာတွေနောက်ထပ်တွေးသေးတော့ကိုတွေးရင်မှတ်တာအဲ့ဒါကမ္မထာထုတ်တယ်ဆိုတာခန္ဓာကိုယ်ထဲမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေတွေးအောင်ကြည့်ခြင်းပဲဖြစ်တယ်ပေါ့နော်အာလုံးပေါင်းလိုက်တဲ့အခါသကုသောတာကနာစီဝါကာယလို့
အလုံးပေါင်းလိုက်တဲ့အခါကျတော့စီဝါကာယ၅ခုဖြစ်သွားပြီနော်အဲ့ဒီ၅ခု၅လေး25ရှုစရာအာယုံပေါင်း25ခုရတာဘာမှမကြည့်ပဲနဲ့တွေးမိတာတွေပြန်ပြီးတော့ကြည့်တာမျက်စိနဲ့မြင်ခဲ့တာတွေနားထဲကကြားခဲ့တာတွေပြန်စဉ်းစားလို့ပေါ်လာတာကြတော့ဓမ္မအာယုံလို့ခေါ်တယ်ဒီတရားဓမ္မကိုပြောတာမဟုတ်ဘူးဓမ္မအာယုံရူပယုံလည်းမဟုတ်ဘူးသတ္တယုံလည်းမဟုတ်ကဏ္ဍယုံလည်းအတိတ်ဖြစ်သွားပြီအတိတ်ဖြစ်သွားတဲ့ဟာတွေကဓမ္မအာယုံအဲ့ဒီဓမ္မအာယုံတွေကိုမနနဲ့သိတယ်မနသည်ဓမ္မအာယုံတွေကိုသိတတ်တဲ့သဘောတရားနန္တရားဓမ္မသည်ယုတ်တရားနန္တရားယောယာအဲ့ဒီမနနဲ့ဓမ္မနှစ်ခုဆုံးကိုသိတာကြတော့မနောဝိညာဉ်လို့ခေါ်တယ်အဲ့ဒီမနောဝိညာဉ်၃ခုဆုံးလိုက်တဲ့အခါမှာဖတ်တာနဲ့ဝေဒနာအဲ့တော့သူကလည်း၅ခုဖြစ်လာတယ်နော်အလုံးပေါင်းတဲ့အခါမှာဒွါရ၆ပါးမှာဒွါရတစ်ပါးတစ်ပါးမှာ၅ခုစီဆိုတော့ဘယ်နှခုရှိတော့30ရှုွက်30ဟုတ်လားရှုွက်30ဟာတိုက်ဆိုင်တဲ့အချိန်လေးတွေမှာကြည့်ပြီးတော့အရှုွက်30တည်းကတရားရဲ့သဘောဝတရားတွေကိုထင်ထင်ရှားရှားပေါ်လာပြီဆိုတဲ့အခါမှာဒါကရှုံးနံကိုသိတဲ့သဘောများသာရှိသေးတယ်နော်အဲ့ဒီနောက်ကျတော့ရှုနေတဲ့အချိန်လေးမှာဘာတွေတိုးတက်သိလာမှာတော့ဆိုလို့ရှိရင်မမြဲတဲ့သဘောလေးတွေသိလာမယ်မမြဲခြင်းကြောင့်ကျင့်တတ်ဆရာမကောင်းတဲ့ဒုက္ခသဘောတွေသိလာမယ်ဒုက္ခသဘောတွေသိလာတဲ့အခါမှာကိုယ်လုံးတိုင်းဘာမှမဖြစ်ဘူးဆိုတဲ့အနတ္တသဘောတရားတွေသိလာမယ်အဲ့ဒီကြတော့မှတိရဏပရိညာအဆင့်ကိုရောက်လာတာအခုသိတာညာတပရိညာအခုလို့ညာတပရိညာနီးနဲ့ကိုယ့်ရဲ့ ద్వార 6ပါးမှာထင်ဟလာတဲ့အာယုန်တွေကိုသိအောင်အရင်သိအောင်ကြိုးစားပါကြိုးစားပြီးတဲ့အခါမှာမမြဲတာတွေဆိုတာကိုသိလာပြီးဆုံးဖြတ်နိုင်လာလို့ရှိရင်တိရဏပရိညာတိရဏပရိညာဖြစ်လာပြီးရင်ငါရင်တော့ထင်းနေတယ်မြဲတယ်ဆိုတာမဟုတ်ပါလားမြဲတယ်ဆိုတဲ့အထင်ကိုဖယ်ရှားနိုင်တဲ့ပါဟနာပရိညာချမ်းသာတယ်ဆိုတဲ့အထင်ကိုဖယ်ရှားနိုင်တဲ့ပါဟနာပရိညာကိုလုံးလို့ရတယ်လို့ထင်းတဲ့နော်အထင်ကိုဖယ်ရှားနိုင်တဲ့အတ္တလို့ထင်မြင်တဲ့အထင်ကိုဖယ်ရှားနိုင်တဲ့ပါဏပြိညာဆိုပြိညာသုံးပါကိုယ်ရင်နဲ့နှလုံးထဲမှာဖြစ်လာပြီဆိုရင်အဲ့ဒါဝိပဿနာလမ်းကြောင်းပေါ်တက်သွားပြီမသေးမချင်းတာမှတ်ပြီတော့လို့ဒီတိုင်းပဲသွားနေရမှာဖြစ်တယ်အဲ့တိုင်းသိနေတဲ့အသည့်သည်တတိနဲ့ပညာနှစ်ခုပေါင်းဆက်ပြီးတော့သိသည်ဒီအသည့်နဲ့ကာထားလို့ရှင်ရင်ထဲမှာလောဘလည်းမလာနိုင်တော့ဘူးဒေါသလည်းမလာနိုင်တော့မောဟလည်းမလာအင်ချန်ထဲမှာခွေးတွေနွားတွေမွေအောင်ဘာလို့ချန်ခတ်ကြတာမို့လားအဲအဲ့ဒါလို့ကိုယ့်ကိုယ်ခြံခတ်ထားဖို့ဝိပဿနာတရားအထုတ်တယ်ရှင်နေနှလုံးထဲမှာကိလေသာတွေမလွှမ်းမိုးအောင်ကြိုးစားအထုတ်နိုင်ကြပါစေကုန်သတည်းစိတ်ချမ်းသာကိုယ်ချမ်းမာပြီးကောင်းတော်လို့အင်းစံတာတွေတစ်လုံးတစ်ဝပြည့်စုံနိုင်ကြပါစေ